အားလုံးမင်္ဂလာပါအခုတစ်ပတ်ပြောပြချင်တဲ့အကြောင်းအရာကတော့ကျွန်တော်တို့စာပေတိုင်းထားတဲ့ data လေးကို Civil 3D အတွင်းခေါ်ထည့်တဲ့အခါမှာရံဖန်အခါကျရင်ကျွန်တော်တို့ point ထပ်ပြီးတော့ဖတ်မိတဲ့ဟာလေးတွေပါလာတဲ့ပေါ့နော်အဲ့လိုပါလာတဲ့အခါမျိုးကျရင်သို့မဟုတ်ဒီ height different ကွဲပြားလို့ကျွန်တော်တို့မှားဖတ်မိတဲ့ point မျိုးတွေဖြစ်စေ coordinate တော့ထည့်နေမယ် height tempo ကမတူဘူးဒီလို point မျိုးတွေကိုပြန်ရှာချင်တဲ့အခါကျရင်အလွယ်တကူရှာတွေ့နိုင်မဲ့နည်းလမ်းလေးဖြစ်ပါတယ်အခုအရင်ဆုံး point find တစ်ခုကိုကျွန်တော်တို့ဒီထက်မှာခေါ်ထည့်လိုက်မယ်အဲဒီတော့ home tab create ground data panel က point ကိုသွားပြီးတော့ point creation 2ယူလိုက်မယ်ပြီးရင်ဒီဘက် point creation toolbar မှာ import point option ကိုယူပြီးတော့ကျွန်တော်တို့ point find format ရွေးမယ်နော်ကိုတိုင်းထားတာ PNEZD ဖြစ်တဲ့အတွက် PNEZD ရွေးပြီးသွားရင်ညာဘက်ကအပေါင်းလက္ခဏာလေးနဲ့ point find ရှိတဲ့လမ်းကြောင်းကိုညွှန်ပြမယ်အဲဒါဆိုရင်ကျွန်တော်ဒီမှာ point find လေးတစ်ခုရွေးလိုက်မယ် code2 ဆိုတဲ့ file လေးနော်ပြီးရင် open ပြီးရင် okay ပေါ့နော်ဒီမှာ PNEZD သူကသူအဆင်ပြေပြေပေါ်လာပြီဖြစ်တဲ့အတွက် okay ပဲနှိပ်လိုက်မယ်ဟုတ်ပြီ point တွေထည့်ပြီးသွားတဲ့အချိန်မှာ point ရှိတဲ့နေရာကိုသွားဖို့အတွက်ကျွန်တော်ဒီက zoom extend ကလစ်နှိပ်လိုက်ရင်ရပြီဒါဆိုရင်ကျွန်တော်ဒီမှာထည့်ထားတဲ့ point တွေမြင်ရ